တိုက်တဲ့နတ်မြတ်စွာရှိတယ်မှာရေဖြင့်တဲ့ဘရိုကရတီနဲ့အဲတပုတ်ကတော့နှစ်ယောက်ကော်လဘေးလုပ်ထားတဲ့ဟာလို့တပုတ်ပါမယ်အဲပြီးွားရင်အကျော်နံပါတ်3မှာတက်စ်မိန်ဆိုတဲ့တခြင်းမှာဘရိုအက်စလင်အက်စလင်နဲ့တပုတ်ပါเดี๋ยวเราจะไปเปลี่ยนไปแล้วไอ้เนี่ยสาวเว้ยสิ
တကယ်ကနိုင်ရတဲ့၃နိုင်ကြဖြစ်အဲ recording session ချိန်ထားတာလည်းကနိုင်ရတဲ့၃နိုင်ကြသိရောဘာလို့ပြောလို့ပြောလို့လဲကိုင်းရင်မလာနိုင်တော့ဘာတဲ့ဆိုတော့အဲ့ဒါကိုရကြရတယ်ဘာမှမဖြစ်ဘူးတော့ပြအေးဆေးဆုံးပါပေါ့ဆိုတော့အားဒါပုံမှန်ပြန်ဆုံးတော့နော်အဲ့လိုပေါ့ကျွန်တော်ကြတော့ဗျာကိုရဲပြီနဲ့စတဲ့ပုံပြောဗျာကျွန်တော်မြင်တဲ့အချိန်ကဆောင်းရဲဆင်းညတိအန္တကောင်းလုံးကသူကျန်းတာဆိုတော့ဒီဘက်မှာကရွှေလင်းရံခင်းလေးမှာကျန်းနေတယ်ဘုံတချင်းနဲ့ဗျာဒီဘယ်ကြံဝဲပြီတော့မမပြီးတော့ဘူးဟဲ့ဟုတ်တယ်ဘုံဘူးအဲ့မှာသူရှူရတယ်အဲဆူရတယ်မှာအဲ့ဒီချင်းကလည်း fine အဲ့ဒီချင်းကအခုချင်းနားတော်နေပြီတကယ် fine ရတယ်မှာပါတယ်ကွာသိလားအဲ့တော့ကအန္တကောင်းလုံးကရဲမီကိုတဘောကြတယ်ထိုင်မဲ့သူတချင်းကဘုံ favorite ဖြစ်တယ်မစိတ်လည်းမစိုးဘူးဘောရတယ်ဒုလည်းဒုတာကဒုလည်းချအဲ့ရဲမီကိုရဲ favorite ဖြစ်တယ်မှာမပါဘူးကွာသူချင်းကြီးပါတယ်နောက်တောင်လည်းနောက်ရေကောင်းအဲ့ဒီကိုအကြိုက်လို့ငါတပတ်တင်ပြောတာသူကသူရှိမှာပြောတာသိမလားဒါကနောက်ရေကောင်းအောင်ဖြစ်ပြီးကိုမကြိုက်ဘူးနောက်ပိုင်းကျတော့အဲ့ဘုံကြိုက်တယ်ဘုံကတကယ်ကြိုက်တယ်လက်ခံတယ်နောက်ပြီးတော့ဒါတစ်ခုကြိုက်တယ်အဲ့မှာလောချိုထွက်လာမင်းကဝက်တက်ဆွဲလာတာဟုတ်ကောဟာဟောဒီမစ်စပိတ်အဲ့မှာလည်းပါအဲ့ဒီချင်းကတော့ audio မထွက်သေးဘူး audio မထွက်သေးတဲ့အချိန်မှာပါတယ်ကျွန်တော်တို့ hip hop dance ပွဲတော့ခုမှနော်တော်တိုင်းပါကုန်းကတက်ချောတော့တယ်အဲ့ဒီမှာဆောင်းရမ်းမိုက်လေးချင်းတကယ်မိုက်တယ်နောက်ပြီးတော့ဘော်ဝေးပြတီးတာ whisper ကြီးတီးတာအဲ့တော့ဒီချုံကထွက်လာငါမင်းရှင်လုံးမင်းကငါအဲ့တော့တန်လေးကချလိုက် PNP ကငါဆရာကြီးကတတူရဲ့ခါနဲ့ဆိုတော့နောက်ပြီးတော့ဟိုလုံးဝဒေသမှာအော် brother ဘာဖြစ်လဲကျန်းဝင်ကိုရင်ကြီးကတော့ဘာချောက်တယ်တတူရဲ့ပြန်လာတယ်တင်းမှာဒါနဲ့ပြင်ရှင်လို့ချင်ပါတယ်လို့ဆိုရင်ပြင်ရှင်လို့ချင်ပါတယ်ဟုတ်ကဲ့ brother ရေတော့လုံးဝတာဟုတ်ဟုတ်ဟုတ်ဟာဆရာကြီးကဟုတ်ပြောင်းခဲ့ပြီတော့ဘုံတော့ဟုတ်ဟုတ်ဟာကြောက်တယ်ခဲတင်လာတာဗျာဒီကတူးရမယ်ဆိုတော့တော့ခဲပဲအပြင်မှာလည်းတစ်ခါမှမရခုမှတရှိတဲ့အကြောင်းကဒါကက်စစ်လေးနဲ့အသိပူဇာမမလိုက်ရပြီတော့ဟုတ်ပါရှင်အဲ့မှာမှာမြေရှင်ကိုစားလို့တာပေါ့နော်မြေရှင်စားလို့တဲ့အခါကျတော့ကိုရင်ပြီးတော့ပါစင်ပြေတာရှိတယ်ကျွန်တော်တောင်းရမှာရဲ့နောက်ပြီးတော့ဘာဖြစ်လို့ဆိုတော့အခုပြောမယ်ဆိုရင်ဒီ reaction video ထဲမှာရင်းပြီးတော့ခေါ်တယ်ဆိုတာတော့ဒါ artist ရဲ့အနေနဲ့ဒါအခုချိန်မှာပြောမယ်ဆိုရင်ဟိုကိုရင်ကြီးကကျွန်တော်လည်းတော်တော်လေးကြည့်တယ်တော်တော်လေးကွာဒါအခုချိန်မှာကိုတက်ကွာအသိပါဒီဟို reaction video မှာကြောက်မရရင်းပြီးတော့ခေါ်ပြီးဒီချိန်မှာမှမရတော့ခေါ်တယ်မြတ်ဘောမလားခါရလာအောင်မှာသိတယ်အေးအဲ့ပဲချုံနေတယ်ချုံရောက်ခုတည်းချုံပြောတာဒီလိုပဲတချို့ကကြောက်လဲတဲ့မှာကိုမထဲတာကိုကောင်းနေတဲ့အာဟုတ်တယ်တချို့ကကြောက်တယ်ကိုရင်ပြီးကြတော့ဟိုတစ်ခါရက်လေဟိုခေါ်ရနေနေထောက်တယ်လို့ပါတယ်ဟုတ်တယ်တချို့တော့လည်းရမ်းလို့ပါဘူးခေါ်ကြတို့ကြောက်လည်းရမ်းပြီးမော်လာအေးစေးပါလားနောက်ပိုင်းကျတော့အဲ့မှာကစလုံးနဲ့တွေ့စလုံးကိုလည်းကျွန်တော်သိချာမသိဘူးစလုံးကြောက်လာအဲ့ဒါကျွန်တော်တိကျလာမှမသိတော့ဘူး။အဲဆုံးလိုက်ကြလာမှဒီဘဲလေးပေါ့နော်။ဒီကဒီဘဲလေးကဘာဖြစ်လို့ကပေါ့ဆာလို့ပါလဲ။ဒါတက်ခံလိုက်ရင်ဒီမှာမီဆိုလိုပေါင်းနေတည်တယ်။နောက်ပြီးကျွန်တော်ကဒီဘာကမီဒီအေဂျင်စီကခုမှလည်းလုံးနေတာဆိုတော့တူတော်အတွက်လည်းကျွန်တော်တော့ဘီဒီယာကြီးရှိတယ်။တော့ဘေးချင်းနေဆိုတာနဲ့အဲပေါ့နော်။အဓိကကျွန်တော်တို့ international platform တွေမှာတိုးတချင်းလေးတွေကိုရှိနေတယ်တော့။အင်ကဲရတယ်မရဘူးဆိုတာလည်းအဓိကတော့ standard အခုတော့ရှိသွားတာပေါ့။ဒါပေမဲ့ကိုယ့်တချင်းလေးတွေစုစည်းပြီးတော့ဒီတော့ဘေးချင်းနေဆိုတာလည်းအားနဲ့စလုံးနဲ့စကားပြောပြရင်ရနေပြီးတော့အမှန်ကြမှာကိုကြီးရဲ့ဟာရမ်းပြီးအမှန်လေးမှာအကျွတ်ထုံးပါအောင်အမှန်ကြမှာကျွန်တော်တည်ရတည်လိုက်တာကဆိုဖာဝေးဆိုဖာဝေးမှာတည်စားပဲချတယ်အဲ့မှာတော့မိုက်မျိုးစက်ပိုင်းလည်းမိုက်တယ်ချတိုင်းကိုဆရာကြီးပြန်ဟဲ့ဆရာကြီးပြန်ဆရာကြီးပြန်ဝင်တဲ့ဆောင်းရဲကြဲလေးပေါက်ကောက်တာမဟုတ်လို့ဒီနေ့ကောက်ကြည့်ပါအဲ့လိုပဲအဲ့လိုမျိုးဖြစ်သွားတယ်အဓိကကတော့ကျွန်တော်တို့ဒီကိုရဲ့မိကြီးအဲ့ဘန်ကဘယ်လိုပြောပြောလဲကျွန်တော်စပွန်ဆာကိုရဲ့သူကြီးနော်အဲ့အဲ့တော့အဲ့တူတူမင်းစမောတာဟုတ်ဒီများစမောတာပေးလိုက်တာဘောမရည်လေပြီးတော့မှဆရာကြီးဘောကကျွန်တော်တမီးနေတယ်မျိုးအဓိကမင်းစမောတာမင်းမတရားမတရားမတရားကြီးဖြစ်အောင်ဘောကတော့ဒီကိမသိဘူးလေဟောဘယ်စမောမစမောတာပေးလိုက်ပြီလားပြီးတော့မှဘောကကျွန်တော်တမီးပြီးရတာဟောချစ်ကြီးပဲလို့အဓိကဘောပြောမှဆိုရာဒီမင်းများများစွာရှိတယ်အဲ့ဗန်ရောထဲမှာဒီစလုံးတစ်ပုတ်ပါလေပြီးတော့ယူစစ်တိုင်ပေါ့ပဲနော်ဟုတ်ပါဘူးပေါ့ပဲ music channel တော့ရန်ပြည်ရဲ့ sorry brown ကရန်ပြည်ရဲ့ဆိုပေါင်းနေတော့အဆင်ပြေတယ်ကျွန်တော်လည်းအဲ့ဒီ teaser မှာတော်တော်လေးကို favorite ဖြစ်နေတော့နော်နောက်တစ်ခုအနေနဲ့ကကရန်ပြည်ကြီးအခွေမထွက်လာခင်မှာပေါ့နော်ဘယ်လိုနေဒီလိုဖြတ်တန်းခဲ့ရလဲနောက်ပြီးတော့ဒီတပူထိုးတဲ့အပိုင်းလေးနောက်အချင်းဆောက်တဲ့အချင်းကကျွန်တော်တို့ပုံမှန်ကျန်ရှိတယ်ဒီလိုအင်းအဆေးဆွဲနေတာကဒါဖြစ်နေတာဖြစ်တာအဓိကကတော့ကျွန်တော်ကညမ်းလေးညမ်းလေးတာညမ်းလေးပဲနှိမ့်ပဲအဲ့ဒီအချိုးရပိတ်လာတာအဲ့ဒါဆေးဆွဲတာကကိုရဲမျိုးကတော်တော်လေးပြောတာတတူတဲ့ပုံတော့တော့တည်ရလားတတူထုတဲ့တည်ရဆိုရင်စီးသမားပဲစီးတော့မြန်မာနိုင်ငံဘာသိရတယ်တတူထုမယ်ပိတ်နေဆိုရင်စီးသမားပဲအဆောင်ကြရင်မတိသမားဝါလာရင်ဒီရသမားအဓိက
ပြီးဝါနေပြီအများကြီးပဲမမြင်ဘူးလို့ခေါ်ပြရည်ပြည့်ရမှာအဓိကပြောချင်တာဟိုအဲ့လူတွေကကုလားလေးရှိရုံပဲဟုတ်တယ်ကုလားကုလားလေးရှိရုံပဲကျွန်တော်လည်းဘာမှတော့ပြောလို့ကျွန်တော်ဆိုတည်ရကျွန်တော်အခုစိတ်လေးလည်းမတောက်ဘာမှမလုပ်ဘူးတော့သူတို့ဘာပြောပြီးတော့ကျွန်တော်လည်းဖောက်ပါဘူးဟုတ်တယ်အဓိကအမျိုးကဒီက audience တွေကဘယ်လိုဖြစ်လဲဆိုတော့ audience ဆိုတာလည်းပေါ့နော်ဘယ်လိုဖြစ်လဲဆိုရင် personal ကိုအရင် personal နဲ့အရင်ပြောတာဟုတ်တယ်မစားဘူးပြတယ်ဒီလူရဲ့အမှုပညာကိုပဲနားထောင်ပြောတာဘာမှမလုပ်ဘူး personal တော့ဘင်းဝတ်မဲ့ level ပြန်နေပြန်နေဟိုလက်ပြက်ကြီးကသင်းတက်ဆိုနေလာအောင်ပြောနေသူလက်ပြက်ကမင်းဘယ်လောက်ထိ quality ပေးထားတယ်ဘယ်လောက်ထိလုံးပြထားလဲဆိုတာကိုပဲပြောတရားချက်နော်ဘုံကဟောမျိုးလုံးဘာမျိုးလုံးလဲကတော့ပြောပြတော့ပြောပြတာပဲမမြင်အောင်ဒါပေမဲ့ तू ထုတ်နေတဲ့အစားကိုနားတော့သူဘယ်လိုလုပ်နေလဲလဲအဲ့တော့ဒီကတော့ artist တယောက်ရဲ့ quality music quality ကိုဒီကထားပြီးကြည့်နေတယ်အဲ့ဟုတ်တယ်အဲ့ဒီက music ပိုင်းရောက်ပြီးပြည့်ပြည့်ဒီတော့ဒီမျက်ဖွဲ့ကြီးလည်းဒါမကြည့်ရပဲဟုတ်တယ်မျက်ဖွဲ့ကတော့အကုန်လုံး effect 3 night ချောတာဟိုလူကနှလုံးသားလေးနဲ့အရင်နားထောင်လိုက်ရတယ်ဒီကကျွန်တော်ပြောတာနှလုံးသားလေးနဲ့အဲ့လိုမျိုးအဓိကပြောရစံဒီမှာ personal နဲ့ art ရဲ့ချောဟုတ်တယ်ဟုတ်တယ်ဟုတ်ပြောမှဆိုဒီလူတယောက်ကပါစင်နေမှာကွာဒီလူကပြောမှဆိုရင်အရန်ကောင်းတယ်ဘာမှမီးပါ့ကိုလုံကျွေးတယ်ဘာဖြစ်လဲဒါမဲ့ဒါပါစင်နေမှာတကယ်ဒါမဲ့အဲ့လူကဒီတချင်းတွေလုံးတယ်ကွာတခြားဒီလူမြတ်လုံးလုံးတဲ့ခါကျအော်ဒီကောင်းကြီးကမီးပါ့ကိုလုံကျွေးတာတနာကအဲ့တနာတဲ့အခါကြီးနဲ့မဖြစ်တဲ့နိုင်ငံဖြစ်ဟုတ်တယ်ဟုတ်တယ်ဒါအဓိကအဲ့ဒါကျွန်တော်တို့များဟိုမီးပါ့ကိုလုံကျွေးတဲ့တာနေမှုဘာဖြစ်တဲ့နိုင်ငံဖြစ်ဆိုတော့အဲ့ခါကျတော့တချင်းကလည်း fine တယ်တချင်းကလည်း fine မတူချပြတဲ့အရာတစ်ခုအားလားfire ဆိုရင်ပါ fire ဟုတ်ပြီ။အဲ့တော့ကျွန်တော်တို့ကပြောတဲ့အခါကျတော့မင်းကဘယ်လောက်ကြီးသိနေလဲဘယ်လောက်ကြီးတတ်နေလဲ။ဘယ်လောက်ကြီးသိနေတယ်လို့ပြောရဲဘူး။ဒါကြီးမ fire တာလို့မ fire လို့ပြောတာ။ဟုတ်တယ်။အဲ့ဘုရားဆရာမကောင်းဘူးလေ။ဘာလို့အခုကကျွန်တော်မကောင်းဆိုလေမကောင်းပဲဘိုးလေပြောမှာပဲ။ဘာဒါတော့မကောင်းဒီတခြင်းအခုဟိုအချို့ထွက်တဲ့တခြင်းဆိုလေဒီမကြီးမနည်းရယ်မကောင်းပြောပါလားပြော။ဒါကတော့ဘာမှဖြစ်ကြတယ်။အခုဒီသူတို့ဖြစ်နေတာကြောင့်လေအခုကြတော့ဟိုအချို့ကြောက်လဲလို့ဘယ်လိုပြောမလဲအတနာခံတဲ့ပုံစံမျိုးလေးတွေပေါ့တဲ့အဲ့လိုမျိုးလည်းတော့ပြီးတော့အမှုပညာလောကတည်းသွားနေကြတယ်များတော့အချို့ကလည်းအဲ့ဘယ်လိုပြောမလဲကျွန်တော်တို့အဲ့ personal လေးပေါ့နော် attention ရှာ attention ရှာရင်းရှာရင်ဒီကအဓိက media တွေကပါအဲရောက်ချလာပြီးတော့ကျွန်တော်တို့ကျွန်တော်တို့ကပုံဝေးဖြစ်လာတာအဓိကကဲ fine နဲ့ဘယ်လိုရှိတယ်မဖခင် fine နဲ့ sorry ရှိတယ်ဘာလို့လဲသူတို့အဓိက sporting လို့ sporting လို့လည်းဆိုတာကဟိုကပင်း900တောင်းနေတယ်ပေးကမ်းတာမဟုတ်ဘူးအဓိကသူတို့ဘယ်နေရလဲ80ခုဆိုရင်ပယ်ပြီဆိုရင် international platform ဆို streaming နေတယ် streaming နဲ့တိုင်းတာ Spotify နဲ့ကားမှာ YouTube ကနေနားထောင်လို့ VPN ခန့်ကြည့်ပြီးတယ်ဒါသူတို့ sporting ပေးရကြရှိတဲ့အချိန်မှာကျွန်တော်တန်ကိုထားတယ်မရှိတဲ့အချိန်တည်းမှာဟာဘလို့ဖြစ်သွားလို့တနာပါသွားပြီးရှော့ဝါးတဲ့ခါမှာသွားပြီးအဲအဲကောက်ရုံးကပေါင်းကြတယ်ရမ်းရကြတယ်ရမ်းရတကယ်ကြိုက် channel မှာ subscribe လုပ်လိုက်တက်လိုက်အချိန်ကမကြိုက်လို့ကြော်ပါတယ်ဘာလို့တကယ်ဒီလိုကမ fine ထင်ကွာကြော်ပါတယ် attention တော့မပေးနေကျွန်တော်ပြောနေတာဒီမှာ attention တော်တော်ဆဲလာရဟပြန်လာရမ fine နေတာမဟုတ်ဘူးအဓိကအဲ့ဒါကျွန်တော်ပြောနေတာအဲ့ဒီမှာပြောကျွန်တော်အခွေအခုကတော့အခွေဒီအခွေရကြတော့ဟိုမှန်တော့အားဆိုင်တာတဲ့အားဆိုင်တာတိုက်တရားစားတိုက်ရဲချင်းရစားအားဆိုင်တာအားဆိုင်တာဒီအခွေဆိုရင်နှစ်၃နှစ်လောက်တော့ရှိမှတယ်ပြောစရာတော့နှစ်ခွဲပေါ့အဲ့လိုတော့ရှိပြီအဲ့လိုရှိမှလည်းအဲဂျားမှာမထုတ်ဖြစ်တာနဲ့အဲ့ချိုးတခြင်းလေးတွေအကျွန်တော်ထုတ်ပြပြီးပါမှာကြိုက်တဲ့ခြင်းတွေထပ်စုပြီးတော့မှဟုတ်ဒါနောက်ဆုံးခုတော့ထွက်ခဲ့ပြီးပေါ့ခုနှစ်ရည်ခုနှစ်ရည်ဆက်ဖို့ပေါ့တော့ပါအခွေလဲဝယ်လာခွေပြမြန်မြန်ခဏအင်းလေးခွေပြအဲ့ခွေပြအဲ့ဘောဝါညာပြောမှဆိုမင်းကစပိုးလေးမင်းကပြီးပါဆိုပြီးတော့မင်းကကြောက်စပိုးလေးမင်းတို့အဲ့တော့ပေါင်းခုမှာအခွေလိုဝယ်ဆိုလို့အခွေယူလာတော့အခွေယူလာတော့ဆိုပြီးတော့တောက်လျှောက်ပြောတာအကျဲအကျဲကမှာတစ်ဖက်ကလေးနေနောက်တစ်ဖက်ရကျတော့ဆရာရဲကောင်းကြီးအကြောင်းပြောနော်အင်းဘာဒီကတော့ဥစ္စာဖြစ်တယ်ညီရယ်အခွေ
ြီးမှာอืมခွေပါနဲ့လည်းနားရှိဒီမှာဒီမှာတော့ရောဘာလေးချာကြီးနားအဗန်ကာဘာမှာစာပါတင်ပြဟုတ်ပြီအချာလေးကိုဖုတ်ခဲ့တာလည်းချူလေးပါတယ်အဲ့လိုဒီကားလေးကိုချူလေးတာလည်းချူနေတာပေါ့ဒါလည်းညံ့ညောက်ဖြိပြီးတော့ဘယ်လိုလုပ်အောင်လဲစဉ်းစားနေတယ်ကျိုးရအောင်ဖွင့်ယူကြပြီ box လေးနေတယ်ဟုတ်ပါတယ်ဟုတ်တယ်ကျိုးရအောင်ပုံဒါကြောင့်မတူဘူးခင်ဗျာတူတာအဓိကဘာလဲကသူတို့အခုမောင်ရမ်းလို့လည်းပဲဗျာဒီအခွေထုတ်တာဘလောင်းကမျက်တယ်ပြင်ပြီးမမျက်ဘူးအေးလားဒါဘုံပြောဆိုရင်အမတရအနေနဲ့ဒီမှာဟိုပြောမဆိုရင်ငါ7လေးတစ်ခုတော့ငါထုတ်ကြည့်တယ်ဆိုတဲ့ဟာနဲ့လောက်တာလို့လည်းရခင်ရောစားရဒီမင်းငတ်အဲ့ဒီကြောင့်ဘုံပြောစားရမေးဒီတော့ဒီကပြောနေတာအခွေထွက်လာတဲ့အခါကျတွေပဲဒီ streaming platform မှာတင်ရတာပေါ့ကနေပတ်ဟောဒီကအဲအဲထားကြဒီရွာဆက်အဲ့ဒီခါလေးလို့ဟိုကကဘာကစားကျွန်တော်ပြင်ရောအထည်ရောအရှိန်တော့အဲ့လိုပေါ့ခါလေးဒီဇိုင်းနဲ့ပါတယ်ဒီဒီဒီဇိုင်းနဲ့မသာကိုယ့်ရဲ့ဒီဇိုင်းကြီးဟာဟာဟိုလူကြီးနဲ့ဟာပုံနေမျိုးပြောပြီးတော့ညှိတာကိုဆိုင်ပုံနဲ့ပေါ့ဟိုဒီဇိုင်းလေးကိုဆိုင်ဟောတယ်ကိုဆိုင်ပုံ MBA ရေးမိတယ်မဟုတ်ဘူး MBA ရေးကိုဆိုင်ပုံသူကတော့ဒီဒီတိတက်လို့ဒီဇိုင်းကြီးတွေ့တာသူဇိုင်းကြီးတွေ့ရတယ်တယောက်ပဲရှိဟုတ်တယ်ဟုတ်တယ်ကျွန်တော်အဲကောင်းမြင့်မဲ့အကောင်းကတော့ကောင်းမြင့်မဲ့နေမင်းလေဆရာမအဲ့မှာသွားပြီးတော့အဲ့အဲ့ဖြေတာအဲ့အင်္ဂါကောင်းလေးအဲ့လိုဖြေတယ်ဟိုနေနှစ်ဖက်အရင်ဖြေခုတော့တစ်ခါတည်းဖြေတော့ဖြေတယ်ဆိုမှလေဒီထဲမှာတချင်းက17ဘုတ်17ဘုတ်မှာမှာက music producer မျိုးပါတယ်။ music producer ကကျွန်တော်ပြင်နိုင်ရတော့ရဲဖြစ်ပါတယ်။ဒီတော့ collaborate အနေနဲ့ဒီ sofa way မှာဟိုစလုပ်ပါမယ်။အမ်ပြီးွားရင်အတိုက်တဲ့မနေ့ကမျိုးတော့ရှိတယ်မှာရဲဖြစ်တဲ့ bureaucracy နဲ့အဲတဘုတ်ကတော့နှစ်ယောက် collaborate လုပ်ထားတဲ့ဟာလို့တဘုတ်ပါမယ်။အမ်ပြီးွားရင်အကျော်နံပါတ်3မှာ dance main ဆိုတဲ့တချင်းမှာ bro excellent excellent နဲ့တဘုတ်ပါမယ်။အဲ့ဒီဝါရေအကိုဟယ်ရီဂိန်းနဲ့အနောက်ဆုံးကြီးနံပါတ်7နံပါတ်7မှာ AC ဆိုတဲ့ချင်း AC ပဲအဲအဲ့ဟယ်ရီဂိန်းနဲ့ဘယ်လိုလဲချန်ဒီ MN ကွာပေါ်ပါဘယ်လိုလဲချန်လဲဆုံးတယ်ကွာဒီနေ့တိုက်တော်တော်လေးဆုံးလို့ပြောလို့ရတယ်ဘာသိညာဟိုအင်္ဂါကောင်တော့ကချမ်းမြေတွေမြင်ရမှာကွာလို့သိညာတော့ပြောဒီ main stream ဘက်ကရံပြီးဝင်နေအောင်တော့ဒူးနှလုံးမြင်ရမှာပါပုံစံမျိုးစုံအဓိကကျွန်တော်တို့ငငယ်ကောင်းတော့ရှိတယ်ပဲလေဒီ rap ဆိုမှအဲ့မှာ Kenny မှာ hip hop စစ်တာတို့ပါ Kenny မှာ hip hop စစ်တာအဲတော့ Kenny မှာစစ်မှာပါညာနဲ့ကိုလည်းသူများရဲ့လို့ပြောခဲ့သူများရဲ့လို့ပြောပြီးတော့ပြောခဲ့ချင်းဒါပေမဲ့ချင်းရရတဲ့အခါမှာဟိုကိုလည်းတက်နေနေကြီးလာတဲ့အခါမှာပြန်တိလာတာကိုအသက်ရရတဲ့အမြဲတော့ပြေးလို့မရဘူးလားအမြဲပြေးလို့မရဘူးကိုအောင်ကိုအဓိက music ကိုဘောင်းမခတ်ဘဲအရင်ကြီးပဲဘောင်းခတ်လိုက်ပြီးဆိုသွားပြီအဲဘောင်းထဲမှာလုံးနေပဲဆိုတာမရတော့ကျွန်တော်တို့ဒီထဲမှာလို့ music type အဲပုံစံမျိုးစုံပါလေကွာအဆုံထည့်ရတာကျွန်တော်တို့ blue ပဲပြောကျွန်တော်တို့ဟိုဘယ်တော့စိတ် tune site တော့ဆိုရအထာမျိုးနဲ့ပါနာတော့လေဒီကတပုတ်အမင်းကတခါလာလိုက်တာပဲတခါလာလိုက်တာပဲတခါလာလိုက်တာပဲအဲ့တော့ကျွန်တော်ပြောမခံနိုင်ဘူးအဲ့တော့ကျွန်တော်တပုတ်ကြီးတပုတ်ကိုကျွန်တော်ဘာလို့ထူးကြရမလဲအဲ့လို music producer နဲ့ညှိရပါသူတို့ဘလို့ဖန်ကြည့်ရသူတို့ဖန်ကြည့်တဲ့ဟာကိုကျွန်တော်တိတ်ဝင်မစော့ဖက်ဘူးပေးသူတို့ပေးတဲ့ဟာကိုမှကျွန်တော်ဘလို့လောက်ရမလဲဆိုတဲ့ဟာကိုပဲချားလိုက်တော့ဒါမဲ့ဟိုကဘာလဲဟိုတခါတက်ခဲ့တဲ့အဲ့လောချိုဘူးတုန်းကတော့ဘလို့ပြီးတော့ဖြစ်ပါအဲ့တစ်တော့တော့ကိုလည်းကျွန်တော်တို့ညာလို့ဆိုပေါက်ရဲလေးကြည့်တယ်။အခါတိုင်းလေးကြည့်တယ်သူတို့ရေရှောက်လို့နေအဲ့တော့ဘော်ကြီးတက်လာ။ဘော်ကြီးတက်လာတော့အဲ့ music တက်လာ။သူကအဲ့ဒါကိုဆိုလို့ရတယ်ဆိုပြင်ထားတာမျိုး။ဒီတော့ဘော်ကြီးတက်လာတော့အဲ့တိုင်းပဲအော် music ကြီးရယ်ဆော်ဝဲမိုင်းကြီးအရင်ကကျွန်တော်နားမလည်သေးတယ်။အဲ့ chorus include လာရင်ကျွန်တော်နားမလည်။ကျုံးမယ်ကွာကျုံးမယ်ပြဘော်ကြီးကပြော။အဲ့ဆွဲမယ်လေးရောရတယ်။အော်ဘော်ကြီးအဲ့ကျွန်တော်လုပ်လိုက်တော့ကျွန်တော်လက်ကုပ်ပြီး music ပြီးသွားတယ်။လက်ကုပ်ပြီးနဲ့အဲ့ဒါဖြစ်သွားတာ။ကျင်းရလို့ချုပ်ရဖြစ်သွားတယ်ဆွဲလိုက်တော့ဒူးလုံးကပက်တယ်လေဆိုတော့ကြာပြီတော့ပက်တယ်ဖြုတ်မယ်ဆိုတော့ဆွဲပြေသွားဒီကမော်ဘီကောင်းမှုအကြောင်းလေးကောင်းစောင်းစုပြေပါလေဆရာကြီးရတာအဓိကအဲ့ဒီလို့ချုပ်ကိုသိနေပြီးကျွန်တော်လုံးတော့ကျွန်တော်ပြောတာရှင်းနေသေးတာသိမလားသူကအရှိတမျိုးခွဲမျိုးလုံးရကောင်းပြီးမှအရှိမကြလို့ဒါကအပေါ်ကြီးပါဖိနေပြီးချိုးပြီးအနောက်ကမှာဆောင်းောင်းထူရကောင်းပြီးအဲ့ဒီကအတန်တန်ပြန်ချားရပါလေသိမလားပြောင်းပြောင်းပွင့်နေရှင်နေရမီးပြန်ချားရသိမလားအဲ့တော့ပြောတယ်ဒါပေမဲ့အဲ့ဒီရှင်တော့ပြီးတော့မှကျွန်တော်ဖုန်းဆက်နေတယ်ခေတ်အောင်နေတိုင်းလာအေးဟုတ်တယ်ကျွန်တော်ညမိုက်ကဖုန်းနဲ့ပဲလုပ်နေတယ်ခေတ်
ြောက်နေနေပေးချာအေးဟုတ်တယ်ပြရဆောင်းတက်တယ်ဟုတ်လားတော်ပြီးရွာပါလို့တော့ဖုန်းကတည်းကချနေတယ်တကယ်အဲ့တော့ကိုရဲကြီးကိုကျွန်တော်ဖုန်းဆက်ပြီးတန်းဆက်နေတာကိုရဲကျွန်တော်တကယ်အားနာပါတယ်ကြာကိုကြောင့်ပြရပါကိုကြောင့်လို့အဲ့လိုမျိုးဆိုတော့ကျွန်တော်လည်းအားနာဟုတ်ကဲ့တကယ်အဲ့ဒီအချိန်မှာပါတော့ကျွာတကယ်မိုင်းလေးပါတကယ်မိုင်းလေးအောင်တကယ် highlight လုပ်ပြခြင်းလေဆိုပြီးတော့ဘေးချင်းလုပ်ခဲ့ရတယ်ဘာသာပေါင်းမှလည်းမထူတာအေးချာမှားအောင်ဒီမှာအချိုးကြတော့လည်းဟိုလိုဟိုလိုပေါ့ဟိုကာယအများကြီးသုံးမှလို့ပါလို့ဟုတ်တယ်လားmusic type တွေနဲ့ဆိုင်ရပါတယ်လား music type နဲ့ကွာသွားတယ်ဟုတ်တယ်ဟုတ်တယ် dream type ဆိုဟုတ်တယ်ဟုတ်တယ် bounce dream ရတော့ကျွန်တော်အမြင်ပေါ့တော့ bounce ဖြစ်အောင်ဆိုရတယ် off the off လေးတွေ type ရတယ်ပြီးဒီ flow တွေကိုလေးကြတယ် note တွေကစားတဲ့ပုံစံမျိုးတွေကသူကသွားနေရတယ်ပြီးတော့သူ့ကိုကာယအများကြီးသုံးလို့လည်းမရဘူးဟိုကာယရှိရင်သုံးရတော့ bounce ဖြစ်ဟုတ်တယ်ဟုတ်တယ်ဒီ dream music ပုံစံကဟိုကဘယ်လိုလဲကာယအရှိကြီးသုံးလို့ရတာမဟုတ်သုံးလို့ရသုံးလို့ရရင်တော့ဒါပေမဲ့ကာယအရှိကြီးသုံးရတော့ flow မှာ quick ပေါ့အဲ့လိုအဓိကတော့သုံးနေတယ် bounce ပြောင်းမရအောင်အဟုတ်ရုပ်လို့ရတယ်ဆိုတာ dream ထဲမှာ dream ကဘယ်လိုလဲအဓိကတော့ flow ဘက်ကိုဦးစားပေးပြီးသွားတာဟုတ်တယ်ဦးစားပေးသွားပြီးတဲ့ဒီမှာအမေကသလုံးဝိုင်းသုံးနှလုံးဝိုင်းသုံးအဓိကကိုဒီလုံးရည်ယူတဲ့ကကပါတယ်ဒီတော့အရင်ဆုံးလေးတာပါပါစစ်နေတာဟုတ်လားဒီကအဲ့ dream ကအဲ့ထဲ့နိုင်လို့ရေးကြည့်တယ်ဟုတ်တယ်ထဲ့တယ် slam slam လေးတစ်ခုလောက်လဲလို့အင်းဟုတ်တယ်ဒီကဘာဖြစ်ရလဲဆိုရင်ထဲ့ရတဲ့ဟာတစ်ခုကဥပေါင်းဒဲထဲ့တာလားဟုတ်လားအဲ့ကျွန်တော်ဥစကားမဆက်ပြောရအောင်လို့ကျွန်တော်ခုနောက်မှ dream ထဲမှာဆိုရင်တော့အားကြည့်တယ်ကြိုက်တယ်စီရိုကန်စီရိုကန်အားကြည့်တယ်တချို့ရတယ်အားကြည့်ကြိုက်တယ်ပြီးကျွန်တော်တော့စစ်တပ်ဝင်ကြိုက်တယ်အဲ့ဒါကမှမိုက်တယ်တော်တော်များများဟိုကျွန်တော်ဆိုင်ရပါအဲ့ကိုင်းလို့ရပါလို့အဲ့အဲ့ဒီမှာတော့ဆိုင်ရအဲ့ဒီမှာဆိုင်ပါဟုတ်တော့ဆိုင်ပါ UK slang တွေကတော်တော်များများပြချရလို့တောင်းနေတယ်ကွာအသိမလားတကယ်တကယ် slang တောင်းသွားတာတွေကတကယ်လားတချို့ຢာကြောက်နေတယ်ကွာကိုမသိတာကိုပြီးတာဒါပေမဲ့တချို့ကတော့ပြရနေမှာရှိတယ်ဟိုကိုရင်သိတဲ့ຢာပဲကျွန်တော်သိနေတာသိမှာကျွန်တော်သိတဲ့ຢာကိုကိုရင်သိနေတာဒါပေမဲ့တော့တရားမတရားဘယ်တိုင်းမှဒီကိနေစီကဘူးဖြစ်လာမြေတန်းကြီးကတည်ယူတန်မျိုးတော့မရဘူးဒီမှာတော့လေ့လာနေရတာပဲသိရကျွန်တော်မသိတဲ့ဟာလေးရှိမှလို့သိရမှာအကြောင်းတော့မတူးလေဗျာတယောက်ကတော့ဟိုသူ့ရဲ့ဟိုသူ့ဝမ်းစာနဲ့တူဘူးလေသူသူ့မှာသူ့ဝမ်းစာမှာကျွန်တော်မသိတဲ့ဟာလေးရှိနေတယ်ဗျာအဲ့လိုဖလင်မှပဲရအောင်ဟောပါဒါဆိုရင်ဟိုကွင်းရင်ဒီဘယ်လိုလဲမူစစ်တိုင်းမှာဒီမူစစ်တိုင်းပြေးပြေးရှိကျွန်တော်တော့ trap ပေါ့trap ပေါ့အရင်ကကျွန်တော် trap ကိုရန်ကြိုက်တယ်ဘာဘလို့ဖြစ်လို့ကြိုက်မှာမသိအခရအဲ့လိုလုပ်ရတာကြိုက်တာအဲ့အဲ့တော့ဟာဒီဆိုင်လာလို့ခရအဲ့ဖဲလာဖဲလာဘုရားဆာကျွန်တော်အဲ့အဲ့တော့မျိုးကြိုက်တယ် trap မှာကဟိုဘလို့ပြောရမလဲကျွန်တော်အဲ့လိုအဲ့ trap ရဲ့ trap ကတခုခုလည်းလို့စုံနေနေတယ်လို့စိတ်ကြွားတယ်လို့အဲ့လိုကိုအဲ့လိုကျွန်တော်တို့ဟိုစပြီးတော့ကတော့ old school ဘာညာပေါ့ဗျာတိရ။ဒါပေမဲ့အဲ့လိုကို trap တွေနည်းနည်းခက်စားလိုက်ချင်းမှာအဲ့ဘက်ကို old school တွေဘာညာတိတ်ဆိုဖြစ်တော့ဒီချောကြောင့်တိရ။အာ old school ဆိုမှာ hip hop ဆက်တာဘာညာပါ။ဟိုပါလေ။ကိုလာပါပြောသူပေါ့ကျွန်တော်တို့မှာ rubber ဆက်ပါတယ်ဘာညာ support နေတယ်။အဲ့လိုလိုမျိုးရှိတယ်ဗျာတိရ။ဟိုအော်ရောဘာစစ်ပါလဲဆိုပြီးတော့အလုံးကလွဲနေတယ်ဒီအများကြီးရှိတယ်ဗျာတကယ်ဟုတ်တယ်ဘာမှလည်းမသိဘူးအဲဟုတ်လားဆိုတော့မဟုတ်ဘူးဗျာတကယ်အဲ့လိုတကယ်တည့်ရလို့ကြတော့လည်းဘာမှမဖြစ်ဘူးသူကလည်းမသိဘူးကြာတယ်အဲ့ဒီအခုဆိုရင်ဝါဟိုကပါလေဒါဟိုကျွန်တော်တို့ကိုလယ်မားပေါ့ကတ်မှာတော့နော်ဒီကမင်းကြိုက်ရင်ဒီတက်မင်းလောက်ကန်ကြီးရှိဒါပေမဲ့တကယ်စကီးတက်မယ်အခြေအနေမင်းတကယ်ထုတ်ပြန်တယ်ဟုတ်တယ်အဲ့လိုက်တာကြိုက်မင်းရဲ့စကီးကိုဆက်တာအဲ့ဒီအချိန်မှာမင်းထုတ်ပြန်တယ်ဆိုမင်းဝီးတာတင်အရေးကအဲ့ဒါဟုတ်တယ်တော်ရောဆလောက်ကဒီ music တိုက်တွေကဘယ် music တိုက်ကိုကြိုက်ကျွန်တော် music channel တိုက်ကကျွန်တော် pop band เนาะ pop band ရှိတယ် indie pop band indie အဖက်ပါတော့ပုံပြီးကြိုက်ငွေလေးတွေက indie ကတော့ခုနောက်ပိုင်းမှာပုံပြီးစိတ်ကုန်ကြတာငွေတော့ကြာတယ် pop band မတည်ဘူးเนาะဒီကငွေတွေက promotion တော့မရတော့မတည်ဘူးဖိုင်ကောင်းလို့ကြောင်းပါဘူးဘာလဲကောင်းလို့ကြောင်းတော့ကြောင်းလဲအဲ့လိုပဲငွေတော့ပြီးတော့ pop band အထာအဲ့လိုမျိုးပေါ့เนาะဖြစ်လာဒီကဘာမှမဆိုရင်ကကိုဝါနာပါကိုလောက်တာလေဒီကုန်ပြီးပါနေပြောနေတာဟိုဘယ်ကမစပိုးတင်းပြီးမို့နည်းများဟာတခုဆိုရင်ဝါညာအာတာယူတော့ဖြစ်နေတာဖြစ်အားပေးမှုမျိုးပေါ့ဗျာဒါကသူတို့ဘက်ကနေပြောဝီချင်းမဆိုင်တော့ပြီးနေတော့မှဟိုလုံးနေတဲ့ဝါနာတခုလို့ရှိမလားဒီပတ်မိုးပြီးနေတယ်အတိမတ်ပြူတယ်ဆိုရင်ကျွန်တော်ရဲ့လောကတကယ်အဆင်ပြေတယ်ညာဟိုမျိုးယုံကြည်မှုယုံကြည်မှုကဒီကကိုဘက်ကလည်းအဲယုံကြည်မှုပြန်ပြကြတယ်ဟုတ်တယ်ဒီကလုံးနိုင်တယ်ဆိုတာပေါ့တဲ့
ူကတော့ဒါကြီးလုံးဖွင့်ပေးလိုက်တယ်ဆိုတော့ကျွန်တော်ဥပမာကမလုံးနိုင်ဘူးဟုတ်ကဲ့ကျွန်တော်တောင်းပြတ်သွားတာเนาะဟုတ်ကဲ့တို့ကဒါလည်းလုံးဖွင့်ပြပြီဒီဘက်မှာဒီဇိုင်းမမတ်ဒါမျိုးလုပ်နိုင်တယ်ဆိုရင်ကိုအနေနဲ့ခုလေးရောက်လိုက်တာဘယ်ပုံစံမျိုးလုပ်တာချပြနိုင်မှာဆိုတော့တို့ရဲ့ကုန်ကြီးတစ်ခုပေါ့เนาะ PD တစ်ခုပေါ့အရှင်းမှာမေးသွားဆိုရင်ကျွန်တော်လည်းစလို့တော့ညောင်ပြီးဘုမအောင်ပြီးဟာတိုင်လုံးနေရာလည်းစက်နေရတာမဟုတ်ဘူးဟုတ်တယ်ဒီကကျွန်တော်တို့ကနေရာဒီမှာမဟုတ်ဘူးဟုတ်ကဲ့အချင်းလုံးပြီးဆိုရင်ဆိုချင်တာလေအချင်းချင်းကအရင်ဆိုရင်အချင်းလုံးကကိုရန်တော့မသိဘူးညာကျွန်တော်ဆိုရင်တော့တချင်းရောက်ခဲ့ပြီတော့ညာဒေါင်းလုပ်ပြီးလဲဒေါင်းလုပ်ပြီးလဲဟာအဲ့ music producer သူ့ရဲ့တက်နေတဲ့ပြီးချင်းရတဲ့ကောင်ကြီးရှိတယ်တော်တော်ရောက်ကောင်ကြီးတယ်နောက်ပိုင်းမှာပြောမယ်ဆိုကိုရန်ဆိုတကယ်ရှိရတယ်ချင်းရရင်ပါလိမ့်မယ်နောက်ပိုင်းမှာဒါကျွန်တော်တို့ super producer ဆိုတော့ဆိုတော့ဆက်ကြည့်လို့ရုပ်ကြည့်တယ်ရုပ်ကြည့်တော့ချက်တန်းခဲ့ရတယ်ဒီဖြစ်တဲ့အသွေးဂျုံကြီးကိုလေးရတဲ့ knowledge တွေအားတကယ်နောက်ပိုင်းကျတော့ဟောဒါကြီးကမားနေပါမားရအောင်မားသိတဲ့အချိန်ကဘယ်တော့မှမနားမချတင်းနေအဲ့ဒီအမောင်ကိုလက်ခံတယ်အမှန်ကိုပြောမယ်အခုလည်းရသေးတာကိုရင်ဦးတွေလည်းကျတော့စကားတွေတကယ်ပြရင်ရို့ပြတာအခါသားအိုကေအိုကေဘာဖြစ်တယ်ညာဖြစ်တယ်ဘာလို့ရေကျုပ်ကလေးကဘာတော်ပြနေတယ်ကဲကျွန်တော်လည်းပြောပါကိုရင်ရေဟိုကျွန်တော်လည်းအဲ့လိုမျိုးပြောတတ်တဲ့အချင်းချင်းတွေကဘာဖြစ်လဲမသိဘူးအဲ့လိုဟို respect ပေါ်ပြတဲ့ဟုတ်တယ် respect လေးရှိမှပဲအဆင်ပြေမှာတချို့ကြောင့်လည်းအဲ့လိုမဟုတ်ဘူးတချို့ကြောင့်လည်းဘလို့ရမလို့ပြောတယ်ဒါတော့မှကျွန်တော်စကားပြောမတတ်ဘူးအဲဟိုစကားပြောတယ်တခါကျရင်သူထိန်းပြောနေတာဟာတချို့ကြာလို့အကြီးမပင်ပါလို့ပြောတယ်ဟုတ်တယ်ငါအကြီးပဲဆိုတော့အဲ့လိုမရဘူးလို့ထိန်းဟုတ်တယ်တချို့ကကြာလို့လည်းခိုင်းတာငါအကြီးပဲငါဒီမှာဘလို့လို့ကြွယ်ရတာဟုတ်တယ်ခင်ဗျာအကြီးပါမယ်ဒါပေမဲ့ဟိုဘလို့ရမလဲအငယ်လေးတကယ်ဖိုင်းရယ်ခင်ဗျာခင်ဗျနေရာပြရမှာတော့ဟုတ်ခင်ဗျအဲ့လိုမျိုးနေရာပြတော့ခင်ဗျနေရာကြီးတော့မှဆိုးလို့ဆိုတဲ့စိတ်ကြီးရတော့ခင်ဗျတော့ဖိုင်းပြီခင်ဗျဘာပဲမိုက်လိုက်ပြောပြောတာဟုတ်မယ်အဓိကပြောပြောနေတာအကြီးရဲ့အငယ်ကြီးကမှာအမြတ်ဆွဲလေးတစ်ခုထားလိုက်အငယ်လေးရဲငါတို့ကအငယ်လေးစက်ကောင်းဖြတ်တာအကြီးတို့ကဆွဲမရှိတော့တဲ့ခံရဖိုင်းပြီအဓိကအကြီးနဲ့အငယ်ကြီးမှာဆိုအဓိကဆွဲရတယ်သိတယ်အခုကြာဟိုကိုရဲနဲ့ကျွန်တော်လည်းဆိုတယ်ပဲဒီလိုပဲပြောရတယ်အခုရဲ့ဆွဲပြည့်နေတာဒါပဲသူဆိုတဲ့ကဘာမှမပြောလားအာဟုတ်ကဲ့ဘာသာအချောအဲ့ဒီရခဲ့မှာဘာသာအဆက်ဆက်တာရင်းချောအချိန်ခင်ရတယ်ဒီရချင်ရင်လည်းတွေ့ရတယ်ဘာပါလေးဘာပါလေးဆိုမဲ့ဆောင်ရွက်ခဲ့ပြရတယ်ကိုလာတော့ကိုကြီးကိုလာတော့အခုလာရတဲ့တတိလမ်းပေးရတယ်တတိလမ်းပေးတော့မြင့်တက်တယ်မြင့်တက်တော့တတိလမ်းလည်းပြတတိပေးမယ်တော့ကိုကြီးလာတော့တဲ့အားလည်းစာဘာလို့ရင်ဝါဒီအဲ့ဘာမှတော်လို့ဒီခုနှစ်ရက်မှတော့ဒီပါကက်စားရစီဒီပါရေညာတော့ကြားလာညာလည်းညာချင်းကျော်စီနီယာပါဆိုရင်အဓိကတော့တခုထူးကြတာတော့ကိုဝင်းနဲ့မန်နေဂျာမိုင်ပါတယ်အဲကျွန်တော်ပဲမှာကိုဝင်းရဲ့မန်နေဂျာမိုင်အဲပြီးွားရင်ဒီကျွန်တော်ဒေဗစ်တန်နဲ့မှာကြတော့နောက်ပြီးတော့ချယ်လင်းပါမယ်နောက်ပြီးရင်မင်းတန်ကျော်ရွတ်ပြီးမိုကူဖူဂျီပြီးကိုဝင်းကိုဝင်းတော့ဒီ hip hop WG ကို WG ပါမယ်ကိုဝင်းတယောက်ပါထူးကြတာကိုဝင်းတယောက်ပါတယ်ဗောနော်အဲပြီးွားရင်ဘရိုတော့စစ်တန်ဒီဝိုင်းလို့ပါမယ်အပြီးတီချက်အပြီးနောက်တခြားအလိုမျိုးရှိသေးတယ်ဗျာအလောဇူကနောက်ရှိသေးတယ်ကျွန်တော်ကမေ့နေတာတော်လေးညာကိုထက်တို့ပါလို့ပါကိုထက်တော်ဟိုပါကျွန်တော်တမှုတာလေးဆိုရဲတမှုတာဖြစ်ခြင်းရေးပြီးတဲ့ကိုထက်တို့ပါလို့ပါမယ်အစုံတော့အစုံပဲအများကြီးပဲဘယ်လိုအပြုံကြီးသေးရမှာဟုတ်အပြောပြောအားဒီအမှတ်ရတယ်ဗျာဒီအမှန်ကြံသေးတယ်ကျွန်တော်ကတခြားထည့်ရမယ်အားလေးတွေကြံသေးတယ်အငယ်တွေတည်းမှလည်းကြံသေးတယ်ကျွန်တော်အဲ့လိုထည့်အမှန်တော့ဒီအချိန်မရှိဘူးကျွန်တော်ကကျွန်တော်အစိတ်တစ်ခုရှိတယ်ကျွန်တော်ကအခုညာဘလို့ကျွန်တော်လည်းခင်သွားရေးဒါဘလို့လည်းကျွန်တော်လည်းခင်သွားကျွန်တော်တို့ဒါတို့အပြည့်မဆုံးတာပထမဦးဆုံးလို့ပြောရတယ်ပထမဦးဆုံးဒါပေမဲ့ကျွန်တော်တို့ဆုံးတာအကုန်ရင်းနှီးနဲ့ဆုံးတာကဟိုဘလို့ပြောဖြူးစင်းနေတကယ်ဟိုစိတ်ထဲကနေအဲ့လိုမျိုးဆုံးတဲ့ပုံစံမျိုးရတယ်ဖြူးစင်းနေပြီလားရှိတယ်ကျွန်တော်လည်းအဲ့လိုမျိုးကျွန်တော်လည်းအဲ့လိုတစ်ခေါက်လောက်ခင်သွားပြီဆိုရင်အဲ့လူကကျွန်တော်ဘောအဲ့လိုဘာမှဟိုကနော်အခင်ပြီးနောက်ပိုင်းမှာဘာမှကျွန်တော်ဘောမှာအဲ့လိုမျိုးကောက်ကျစ်တာလို့အဲ့လိုဘာမှမဟုတ်တာဘာမှမလုပ်တာလို့အဲ့ဒီမျိုးကျွန်တော်တသက်လုံးလုံးဝပေါင်းတယ်လုံးဝပေါင်းတယ်ပြီးရင်ကျွန်တော်ကစကားမပြောပြမပြောပြမှာတခုခုတိုက်ဟိုကိုယ်ဒီလိုမျိုးရှိကူညီပါအောင်ဒါဒီလိုလေးလုပ်ပြီးပါမယ်ကျွန်တော်အမြဲဝေခံတယ်လုံးဝဝေခံတယ်အခုဆိုကျွန်တော်ဒီကျွန်တော်ဘဲမှာဆိုကျွန်တော်တခြားခေါ်မဲ့ artist တွေရှိတယ်ဗျအငယ်တွေရောအဲ့ထဲမှာကျွန်တော်လုံးချင်တယ်ဒါပေမဲ့အချိန်ရရမှာတဏှာရနေ၅နာရီပေါ့နော်ထပ်ကုန်ကြောက်ရနေတော့ပေါ့အဲ့လောက်ကြီးပဲဆိုတော့အဲ့ထဲမှာမျှလို့ရတယ်ဆိုတော့အဲ့ကျွန်တော်ဆုမဲ့အချိန်တွေရနေအချိန်နဲ့ကျွန်တော်ပြန်ဖယ်ပြီးတော့ဒီလိုကျွန်တော်ထပ်